ရင်းလာသားသမီးတွေအတွက်တပတ်စာကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ်အဲ့တော့နှစ်ဆန်းနှစ်မှာ6ရက်မတ်လနှစ်ထောင်နဲ့23တနင်္ဂနွေနေ့ရက်နေ့စပြီးတော့တရက်ဧပြီလနှစ်ထောင်23စနေနေ့ဒီတပတ်စာကံကြမ္မာအခြေအနေကိုတင်းလာသားသမီးတွေအတွက်ကျွန်တော်တို့အခုလမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ် ဒင်းလာသားသမီးတွေကကျွန်တော်နံပါတ်5ဆိုတဲ့ဘုံကြီးတဲတော့နမိတ်ကလေးဖြစ်ပါတယ်နံပါတ်5ဆိုတဲ့ဘုံကြီးတဲတော့နမိတ်ကလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့မှာပြောကြခဲ့တာမျိုးတွေရှိသလိုဟလာဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေကုသကောင်းမှုနဲ့ပတ်သက်ကိစ္စတွေပေါ်ပေါက်လှုပ်ဆောင်ရတတ်တယ်အဲ့လိုနေရာမျိုးတွေကိုလည်းရောက်ရတတ်တယ်အဲ့လိုသွားရောက်ရရင်လည်းကောင်းတယ်ဘောနော်
ကျွန်တော်တို့ကတော့ဒီဘက်ကနေပြီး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 တော့
ဒီကိစ္စတမျိုးကအောင်မြင်တဲ့ထပြီးတော့ဖြစ်တယ်တဲ့ပေါ့ဒီကိစ္စတမျိုးကအောင်မြင်တာမသိမကြသေးဘူးနောက်ကိစ္စတစ်ခုကလည်းအဆင်ပြေအောင်မြင်လို့ဝမ်းသာရတယ်ဆိုတဲ့ဟာမျိုးတွေဖြစ်တတ်ပါတယ်အဲသူကဒီမှာတခုရှိတာကချစ်သူကြီးစားမရသေးတဲ့လူငယ်များအဖို့စဉ်တော့ချစ်သူကြီးစားရတတ်တယ်အခြေအနေကိစ္စတွေစီမံဆောင်ရွက်ရတာပေါ်ပေါက်တာမျိုးတွေကြုံတွေ့ရတတ်တယ်ပေါ့သူကဒီမှာချစ်သူကြ
အထူးကောင်းတယ်ပေါ့နော်အဲ့တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေလှုပ်ဆောင်တာမျိုးစမွဲဖြီတာအင်တာဗျူးဖြီတာယာရုတူဘူးကိစ္စတွေစီမံတာဒါမျိုးတွေအတွက်အထူးကောင်းတယ်လှုပ်ဆောင်တဲ့တဲ့တပတ်တာလည်းဖြစ်တယ်ဒါမျိုးတွေကြုံတွေ့ရတဲ့အထူးတူပဲဒီတပတ်တာမှာခရီးထွက်တာမျိုးလုပ်ငန်းတွေလာတိဆောက်တာမျိုးလုပ်ငန်းစတင်တာမျိုးနော်လားနိုင်ငံရခြားကိစ္စတွေကိုစီမံဆောင်ရတာမျိုးလုပ်ငန်
ောင်မြင်မဲ့တပတ်တာဖြစ်ပါတယ်ရဲရဲသာလောက်ပါအဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့အဲကိုကမပြေလည်တဲ့ငွေကြေးကိစ္စလေးတွေပြေလည်လာမယ်ကိုယ်ငွေကြီးနဲ့ပတ်သက်လို့ပေါ့เนาะအစင်မပြေတဲ့အခက်ခဲလေးတွေကနေပြေလေတာသို့မဟုတ်ငွေရပောက်ရလန်းနေများလာတာငွေနဲ့ပတ်သက်လို့ဖိမပံ့ပိုးမဲ့ဟလာအခွင့်လန်းနေအကူညီကောင်းနေရလာတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီတပတ်တာဒီဆိုရင်လဲเนาะကျွန်တော်တို့တင်းလာသားသမီးတွေအနေနဲ့အဆအဆအရာရာမှာပဲအများဆုံးကံကောင်းတဲ့အခြေအနေပေါ်မှာယက်တည်နေတာဖြစ်တဲ့အတွက်ကြောင့်ဒီတပတ်တမှာတော့ကိုကဘာလို့လှုပ်ချင်တာလဲဘာလို့ပြစ်ချင်တာလဲကြိုးစားလှုပ်ကြိုင်မယ်ဆိုရင်ကြိုးစားသလောက်အရာတင်ဖြစ်မြောက်လာမယ်တပတ်တာကိုပိုင်ဆိုင်ရမှာဖြစ်ပါတယ်အဲ့တော့ကံရဲ့ခွန်လန်းပေးမှုမျက်နှာသာပေးမှုရရှိတဲ့တပတ်တာဖြစ်တဲ့အကြောင်းရေရာအနေနဲ့လှုပ်ဖို့မလိုဘူးအဲထုံးစံတိုင်းကျွန်တော်လက်ရွှေကဏ္ဍအချိုးပေးကဏ္ဍကတော့ငါးကဏ္ဍဖြစ်ပြီးတော့ကောင်းကျိုးပြုမဲ့အချိုးပေးတဲ့အကြောင်းဒီကျွန်တော်တို့အဝါရောင်တို့ပေါ့နော်အဝါရောင်တို့နော်ပန်းရောင်တို့အဲ့ဒီလိုအကြောင်းမျိုးတွေကကောင်းကျိုးပြုမဲ့အကြောင်းဖြစ်ပါတယ်ဒါကတော့ကျွန်တော်တင်းလာသားသမီးတွေအတွက်လမ်းညွှန်ဟောကြားတိုက်တွန်းနေတာပါ